Thì xin phép ya ya đi bi đạo đồ thì ya đi bi đạo đồ thì tan tra vệ sinh ye ma tan tra vệ sinh ye ma lâm yao y lâm yao y nay bàn go nay bàn go lâm mau biu ba ya chen nhà mau biu ba ya chen a chiu ngã a chiu ngã Phaya-ti-ya Tanga-ti-hu-do Tanga-ti-hu-do Yerana-mya-tong-ba-ne Yerana-mya-tong-ba-ne Inga-ngā-ba-si-do Inga-ngā-ba-si-do Tila-do-mya Tila-do-mya Tika-bhau-do-go Tika-bhau-do-go Chantong-kha-yu Chantong khan yu. Sao tì bà y. Sao tì bà y. A xin phê yá. A xin phê yá. A bà mà tì nà tà mà tì tà. A mà bà nì bà a xin phê yá. Mì mì rù yé. Chán tà tò y rì a bò mì a nè. Tì a mì a nà chà nà y bà bì. Chà kù sà lù xì yé. Mì mì rù. A nà bà nà kà mè tè. Xùm bà bò mì a. อัตตนิพพานมาดอมีสินิมาโซยดิอานาปานะกัมมะเตเป็นไดกัมมะทาหาเตโกเยจีเตกัมมะทาผิดไปดิอานาปานะกัมมะเตอเสนลีเสนชุมบะปอมยาอัตถุปิมะวิปัตตนาเปตุกุปยองปิดอชุมบะยะมาผิดไปดิเออดิอานาปานะกัมมะทาหาโซโลชิยพะเสนโตชิจูเตกัมมะทา အစစသောဖျားရှင်တို့ဖျားဖြစ်သူရောက်တော်မူခဲ့တဲ့ဆိုတာဒီအာနာပါနပင်တိုင်းကမ္မဋ္ဌာန်ကိုရှင်မပွားများအထောက်ပြီးမှသာလျှင်ဖျားဖြစ်သူရောက်တော်မူခဲ့ခြင်းဖြစ်ပါတယ်အဲ့တော့ဒီအာနာပါနကမ္မဋ္ဌာန်မှတ်တဲ့အခါမှာမိမိတို့အနေဖြင့်အခက်ခဲတွေတော့တွေ့ကြုံရပါပဲဖြစ်ပါတယ်စိတ်တည်ပြန်လွန်တာပဲဖြစ်ဖြစ်စိတ်တည်ရှုပ်ထွေးတာပဲဖြစ်ဖြစ် ဝေဒနာတွေတက်တာပဲဖြစ်ဖြစ်တရားမှတ်နေရင်းနဲ့အကျင့်တိုင်းမြင့်မှုတွေပဲဖြစ်ဖြစ်ဒီခက်ခဲတွေတော့ကြုံတွေ့နေမှာပဲဖြစ်ပါတယ်အဲ့ဒီခက်ခဲတွေကိုကိုယ်ရဲ့ဘက်ကစွဲတတ်တိလုံးလဝိရိယလေးထားပြီးတော့ကြက်ကြော်သွားဖို့လိုအပ်ပါတယ်အဲ့တော့ဝေဒနာတွေတက်တယ်လို့ဆိုလို့ရှိရင်တော့တရားမတိုင်းခင်မှာစင်ကြံလျှောက် တရားတိုင်ပြီးတဲ့နောက်မှာသင်္ချာလျှောက်ပဲကိုယ်လက်လှုပ်ရှားတွေပြုလုပ်ပဲဆိုလို့ရှိရင်တော့ဒါဝေဒနာတွေတက်တာသွားပါပဲဖြစ်ပါတယ်အဲ့တော့ဒီအာနာပါနကမ္မဋ္ဌာန်းကိုရှင်မပွားများအထုံးမဲ့ဆိုလို့ရှိရင်ရရှိနိုင်တဲ့အကျိုးတရားငါးမျိုးရှိပါတယ်အဲ့ဒီအကျိုးတရားတွေကတထိုင်တည်းသာယဟန္တာတဲ့ဒေကာလေယနတ္တိယနဲ့ ကိုယ်ပတာသနာဖြစ်စေကတဲ့နောင်ခဗုဒ္ဓတွေ့ကြုံရသောခိပပညာယဟန္တာတဲ့အာနာပါနအကျိုးတည်တဲ့တထိုင်တည်းသာယဟန္တာတဲ့အာနာပါနကမ္မဋ္ဌာန်းကိုရှင်မပွားများအားထုတ်မယ်ဆိုရင်တထိုင်တည်းနဲ့ယဟန္တာဖြစ်နိုင်ပါတယ်တဲ့။ဘာကြောင့်တထိုင်တည်းနဲ့ယဟန္တာဖြစ်နိုင်တာလဲလို့ဆိုလို့ရှိရင် အာနာပါနကမ္မဋ္ဌာန်းကိုရှင်မပွားများအားထုတ်ပြီးတော့နေတယ်ဆိုတာကဒါတတိပဌံ၄ပါးကိုပွားများအားထုတ်ရာရောက်ပြီးသားဖြစ်သွားပါတော့တယ်။ကိုယ့်ရဲ့စေကလေးနာသီးပြားလေးမှာဝင်တိတက်ကနေရှိတိရှင်မပွားများအားထုတ်ပြီးခြင်းဖြင့်တတိပဌံ၄ပါးအကျုံးဝင်တော့တာပဲဖြစ်ပါတယ်။တတိပဌံ၄ပါးအကျုံးဝင်လာခဲ့ပြီလို့ဆိုလို့ရှိရင်ဘုဆင်ခုနှစ်ပါးလည်းပဲသူ့အလိုလိုအကျုံးဝင်လာတော့တာပဲဖြစ်ပါတယ်။ ဘုဆုံးခန္ဓာပါအကျုံးဝင်လာတာနဲ့တပြိုင်နက်ဝိဆာဆိုတဲ့မဲ့ဝိမုတ်တိလို့ဆိုတဲ့ဖို့တရားကိုရရှိသွားတော့တာပဲဖြစ်ပါတယ်။ဒါကြောင့်ကိုယ့်ရဲ့စိတ်ကလေးနာသီးပြားလေးမှာထားပြီးတော့ဝင်တဲ့လေလေးထွက်တဲ့လေလေးတိအောင်ရှင်မပွားများအားထုတ်ပြီးခြင်းဖြင့်တထိုင်တည်းနဲ့ယဟန္တာဖြစ်စေနိုင်ပါတယ်။ယဟန္တာဖြစ်နိုင်ပါတယ်။တထိုင်တည်းသာယဟန္တာတဲ့
ဒီကလေးရတဲ့တထိုင်ထဲမှာရန်တာမဖြစ်နိုင်ခဲ့ဘူးဆိုလို့ရှိရင်သုတိစိတ်ကြတာနဲ့ယဟန္တာဖြစ်တဲ့တမတိတိယန္တာဆိုတာဖြစ်နိုင်ပါလေတဲ့တမတိတိယန္တာဆိုတာကဘလို့ယန္တာလေလို့ဆိုလို့ရှိရင်ရှင်တန်စင်ပါတော့ယန္တာမဖြစ်သေးဘူးသူရဲ့နောက်ဆုံးအခြေသုတိစိတ်ကြတာနဲ့လူစကားနဲ့ပြောမယ်ဆိုရင်တေတာနဲ့တပြိုင်နက်ယန္တာဖြစ်သွားတာဒါကိုတမတိတိယန္တာဆိုပြီးတော့ခေါ်ပါတယ်ဒါကြောင့်အာနာပါနကမ္ပဋ္ဌာန်းကိုရှင်းပါပွားများအားထုတ်ပေးဆိုလို့ရှိရင်တော့တေဂာနီကာလမှာတမတိတိယန္တာဆိုတာကိုဖြစ်စေနိုင်ပါတယ်တမတိတိယန္တာမှမဖြစ်ခဲ့ဘူးလို့ဆိုလို့ရှိရင်တဲ့တထိုင်တည်းသာယဟန္တာတဲ့ဒေခာလေးယနှပ်ပြီယနှစ်အာနာပါနကမ္မဋ္ဌာန်းတွေကိုရှင်းပါပွားများအထောက်ချင်းဖြင့်မကောင်းတဲ့ဘုံဘွားတို့မကြောက်စီပဲကောင်းတဲ့နတ်ရွာတက္ကတိတို့ရောက်ရှိစေနိုင်ပါတယ်တဲ့ကောင်းတဲ့နတ်ရွာတက္ကတိဖြစ်တဲ့တောင်ရင်သာနှပ်ပြီတို့တို့ရောက်သွားပြီးတော့အဲ့ဒီတောင်ရင်သာနှပ်ပြီမှာသူတမစေအထဲလာသန်းရှိရဲ့လာဆိုရှိရဲ့လာပြေလာကွယ်နေဒီမှာဒါတရားပွဲတို့နတ်သဘင်စီဝေးပွဲတို့ဆိုတာရှိပါတယ်အဲ့ဒါလိုတရားပွဲတို့နတ်သဘင်စီဝေးပွဲတို့ကြုံတွေ့တဲ့အခါမှာဓမ္မဂရိကနတ်သားရဲ့တရားတန်လေးကြံကြရပြီးတော့တတိတရားတွေပြန်လည်ထင်ရှားလာပြီးတော့နတ်ပြည်မှာလည်းရဟန္တာဖြစ်စေနိုင်ပါတယ်တဲ့အကယ်၍နတ်ပြည်မှာယန္တာမဖြစ်ခဲ့ဘူးဆိုလို့ရှိရင်တထိုင်သေးတာယဟန္တာရဲ့ဒေခာလေးယနတ်ပြည်ယနဲ့ကွယ်ပသာသနာပြည့်စေကတဲ့သာသနာပကာလမှာပြည့်စေကဗုဒ္ဓဖျားငယ်တဆူဖြစ်စေနိုင်ပါတယ်ပြည့်စေကဗုဒ္ဓဖြစ်စေနိုင်ပါတယ်အကယ်၍ဖြစ်စေကဗုဒ္ဓမဖြစ်ခဲ့ဘူးဆိုလို့ရှိရင်တော့နောင်ကဗုဒ္ဓတွေ့ကြုံရသောကိပ္ပပညာရဟန္တာတဲ့အာနာပါနအချုပ်တီတဲ့နောက်မြတ်စွာဘုရားသာသနာနဲ့ကြုံတွေ့တဲ့အခိုက်မှာလင်းရင်းနဲ့မြန်မြန်နဲ့တရားထုတရားမြတ်တွေကိုသိစေနိုင်တဲ့ကိပ္ပပညာရဟန္တာဆိုတာဖြစ်စေနိုင်ပါတယ်ဒါအာနာပါနကမ္မဋ္ဌာန်းကိုရှင်းပါပွားများအထုတ်မယ်ဆိုလို့ရှိရင်ရရှိနိုင်တဲ့အကျိုးတရားဖြစ်ပါတယ်ဒီအကျိုးတရားတွေဖြင့်အာနာပါနကမ္မဋ္ဌာန်းကိုရှင်းပါပွားများအထုတ်ပဲဆိုလို့ရှိရင်အာနာပါနကမ္မဋ္ဌာန်းဆိုတာကာယဝိဝေကကိုယ်ဒီလည်းပဲငြိမ်သက်စေတယ်စိတ်တဝိဝေကစိတ်ဒီလည်းပဲငြိမ်သက်စေတဲ့ကမ္မဋ္ဌာန်းဖြစ်ပါတယ်ကိုယ်ဒီစိတ်ဒီငြိမ်သက်ယုံတင်မဟုတ်ဘူးဒီအာနာပါနကမ္မဋ္ဌာန်းကိုရှင်းပါပွားများအထုတ်ပဲဆိုလို့ရှိရင်ဒုက္ခတွေငြိမ်စေပါတယ်တော့ကရင်ငြိမ့်ပြီးတဲ့နောက်ငွေချွေးမှုတွေလည်းပဲမဖြစ်စေတော့ဘဲနဲ့စိတ်ရဲ့ငြိမ့်အေးမှုတွေရရှိစေနိုင်ပါတယ်။ဒါကြောင့်ဓာနာပါဏကမ္မဋ္ဌာန်းကိုကိုယ်ဟာရှင်းပါပွားများအထုတ်ပြီးလို့ဆိုလို့ရှိရင်အရေးအတွက်ဒီနောက်ကိုမလိုက်ဘဲနဲ့တန်ရှင်းတော့အမှတ်ဖြစ်အောင်ကြိုးစားပွားများအထုတ်ဖို့လိုအပ်ပါတယ်။ဒါဖြင့်တန်ရှင်းတော့အမှတ်ဆိုတာကဘယ်လိုအမှတ်မျိုးလဲလို့ဆိုလို့ရှိရင်အတွေးတွေနောက်မရောက်သွားပဲအတန်တွေနောက်မရောက်သွားပဲစိတ်မပြန့်လွန့်တဲ့အမှတ်မျိုးကိုတန်ရှင်းသောအမှတ်ဆိုပြီးတော့ခေါ်ပါတယ်တန်ရှင်းသောအမှတ်ဖြစ်ဖို့ရတဲ့ဒီနေရာမှာအတန်တွေနဲ့ပတ်သက်ပြီးတော့အတွေးသုံးမျိုးဆိုတာရှိပါတယ်အဲ့ဒီအတွေးသုံးမျိုးဆိုတာကအတန်လေးတတန်ကြားလိုက်ပြီးဆိုလို့ရှိရင်ဒါကြားကမတ်တပ်ဖြစ်တယ်တဲ့အတန်နောက်မလိုက်ဖဲနဲ့ယောဂီပုဂ္ဂိုလ်ကဆက်လက်ပြီးတော့ရှင်မပွားများအားထုတ်နိုင်တယ်။အဲ့ဒီအမှတ်ကိုတန်တယ်အရှိတွေ့တဲ့ကိုထည့်လို့ရပါတယ်တဲ့။ဆိုကြပါသေးယောဂီပုဂ္ဂိုလ်ကအာနာပါနဝါယုဝမမှတ်နေတယ်ကိုယ့်ရဲ့စိတ်ကလေးနှာတိပြားလင်းပါထားပြီးတော့ဝင်းဒီတဲ့ဝင်းဒီနဲ့ဒီလိုမှတ်နေတယ်။အဲ့ဒါလိုမှတ်နေတဲ့အခါမှာအတန်လေးကြားလိုက်တယ်ဘာတန်ညာတန်မခွဲခြားပဲနဲ့ကိုယ့်ရဲ့စိတ်ကိုနာသီးပြားလေးမှာပဲအာယုံပြုပြီးတော့မှဆက်လက်ပြီးတော့မှတ်သွားနိုင်တယ်ဆိုရင်အဲ့ဒီဝါယုဝမတ်ကိုတတ်လေရေအတွက်ထဲကိုထည့်လို့ရပါတယ်
နောက်တကနံပါတ်1ကအတန်နောက်လိုက်သွားတယ်တဲ့အတန်နောက်လိုက်သွားတယ်ဆိုတာကတော့ယောဂီပုဂ္ဂိုလ်ကတရားမှတ်နေရင်းနဲ့ဒီအတန်လေးတန်ကြားလိုက်တယ်ကြားလိုက်တယ်ဆိုလို့ရှိရင်ဘာတန်လဲမသိဒီတန်ကတော့လူတန်ပဲခွေးတန်ပဲတည့်ရခြေတန်ပဲပတုတန်ပဲဆိုပြီးတော့အတန်နောက်လိုက်သွားမယ်ဆိုရင်အဲ့ဒီဝါယောမဟာမတန်ပါဘူးအရှိတွေ့တဲ့ကိုမထည့်ရပါဘူးနောက်တကအသေးစိတ်လိုက်သွားခြင်းတဲ့အသေးစိတ်လိုက်သွားတယ်ဆိုတာကတော့ဟောဒါတော့ပတုတန်ပဲဘဝတန်ပဲအဲ့ဒီအတန်ပန်းရှင်ကဘယ်လိုပုံစံမျိုးလဲဆိုပြီးဒီလိုလိုက်သွားတာဒါအသေးစိတ်လိုက်သွားတယ်လို့ခေါ်ပါတယ်ဒီလိုအသေးစိတ်လိုက်သွားတဲ့အမှတ်ကလည်းပဲမတန်ပါဘူးအရှိတွေ့ထဲမထည့်ရပါဘူးဒါကြောင့်မို့တန်ရှင်းတော့အမှတ်ဆိုတာကြားတဲ့နေရာမှရှက်ကြားတဲ့နေရာမှပြက်ပြီးတော့ကိုယ့်ရဲ့စိတ်ကလေးနှာသေးပြားလေးမှဆက်လက်ပြီးတော့ရှင်းမှတ်ပွားများအထောက်နိုင်ပဲဆိုရင်ဒါကိုတန်တဲ့အရှိတွေ့ထဲကိုထည့်လို့ရတယ်အဲ့တော့တန်ရှင်းတော့အမှတ်ဖြစ်အောင်ဘုရားဘယ်လိုကျိုးစားတင်တယ်လို့ဆိုလို့ရှိရင်ကိုကတရားထိုင်တော့မယ်ဆိုလို့ရှိရင်ရှေးဦးစွာအဋ္ဌဌံလေးပြုဖို့လိုအပ်ပါတယ်ဘလို့အဋ္ဌဌံပလေလို့ဆိုလို့ရှိရင်ဟောဒီတထိုင်အတွန်းတန်ရှင်းသောဝာယူဝါမတ်ဗနမတ်ဖြင့်မြတ်စွာဘုရားရှင်ကိုတော်မြတ်ကိုပူဇော်ကျေးဇူးဆက်ပေးလို့ဒီလိုလေးဋ္ဌဌံဖို့လိုအပ်ပါတယ်တန်ရှင်းသောဗနမတ်ကိုက90နိုင်နေဆိုရင်90ဋ္ဌဌံပြီးတော့မတ်တရားနိုင်လေဆိုလို့ရှိရင်တော့တရားဒိဋ္ဌံပြီးတော့မှတ်ဖို့လိုအပ်ပါတယ်အဲ့ဒါလိုလေဒိဋ္ဌံပြီးတော့ဒီတန်ရှင်းသောဝါယဝမတ်ဗနမတ်ဖြင့်မြတ်စွာဘုရားရှင်ကိုတော်မြတ်ကိုပူဇော်ကတော့မေကျေးဇူးဆက်မေဆိုပြီးဒီလိုမှတ်မေဆိုရင်မတန်ရှင်းတဲ့အမှတ်လေးတွေကိုကထည့်ခြင်းအောင်တော့မထည့်ဖြစ်တော့ဘဲနဲ့တန်ရှင်းတဲ့အမှတ်လေးတွေပဲဖြစ်စီမှာပါနောက်တကဘုရားရှင်ကိုတော်မြတ်ကိုလည်းပဲဂျေဇုဆက်ရရောက်ပြီးသားဖြစ်သွားပါတော့တယ်ဥစဉ်တို့မြတ်စွာဘုရားရှင်ကိုတော်မြတ်ကိုဂျေဇုဆက်တယ်ဆိုတာနှစ်မျိုးရှိပါတယ်အာမိသဘုရားဓမ္မဘုရားဆိုပြီးတော့နှစ်မျိုးရှိပါတယ်အာမိသဘုရားဆိုတာကပစ္စည်းလေးပါးနဲ့လူတန်းပြီးတော့မြတ်စွာဘုရားကိုဂျေဇုဆက်တယ်ဓမ္မဘုရားဆိုတာကတော့တရားတွေအာထုတ်ပြီးတော့မြတ်စွာဘုရားကိုကျေးဇူးဆက်တာအဲ့ဒီကျေးဇူးဆက်နည်းနှစ်မျိုးတည်းကမြတ်စွာဘုရားရှင်ကိုတော်မြတ်ချီးကျူးတာကတော့ဓမ္မနဲ့ပူဇော်တာတရားအထုတ်ပြီးတော့ကျေးဇူးဆက်တာကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကချီးကျူးတော်မူပါတယ်နှစ်သက်လိုလားတော်မူပါတယ်အဲ့တော့တခါကကျမ်းတော်လေးတစ်ပါးမြတ်စွာဘုရားရှင်ကိုတော်မြတ်ပြိဋိဘံဆံတော်မေဆိုတာသတင်းတကားကြားတော့ဒီကျမ်းတော်လေးကဘာလုပ်တယ်လို့ဆိုလို့ရှိရင်ဗာမြတ်စွာဘုရားရှင်ကိုတော်မြတ်ကိုဓမ္မနဲ့ကျေးဇူးဆက်ပေတခြားသောယဟန်တော်တရားတော်မြတ်စွာဘုရားရှင်ပြိဋိဘံဆံတော်မေဆိုတော့နောက်ဆုံးပူဇော်ခြင်းအဖြစ်ဗမ္မန်ဗန်းနဲ့ဗန်းဒီနတ်သားဒီပေါ့နော်ဒါတွေနဲ့ပူဇော်ကြတယ်ပစ္စည်းတွေနဲ့ပူဇော်ကြတယ်ဒီယဟန်တော်တရားတော်မြတ်စွာဘုရားရှင်ကိုတော်မြတ်ပြိဋိဘံဆံတော်မေငါတရားအထုတ်ပြီးတော့ရန်တာဖြစ်အောင်ကြိုးစားပြီးမြတ်စွာဘုရားရှင်ကိုတော်မြတ်ကိုကျေးဇူးဆက်ပေးဆိုပြီးတော့ရန်တော်လေးဟာတရားအထုတ်ပါတယ်အဲ့ဒါလိုတရားအထုတ်တဲ့အခါမှာရန်တော်ဒီကအာမြတ်စွာဘုရားရှင်ကိုတော်မြတ်ပြိဋိနိဗ္ဗာန်ဆန္ဒတော်မှဒီရန်တော်ဟာကြောက်ကြစိတ်မရှိဘူးဆိုပြီးတော့မြတ်စွာဘုရားသည်တွားရောက်လျှောက်တဲ့အခါမှာမြတ်စွာဘုရားကခေါ်ယူမေးမြန်းတဲ့အခါဘုရားတပည့်တော်မြတ်စွာဘုရားပြိဋိနိဗ္ဗာန်မဆန်းခင်မှာရဟန္တာဖြစ်အောင်ကြိုးစားပြီးတော့ဘုရားရှင်ကိုတော်မြတ်ကိုကျေးဇူးဆက်ခြင်းလုံးမို့ယခုလိုတရားအထုတ်နေရခြင်းဖြစ်တယ်ဆိုပြီးတော့လျှောက်တဲ့အခါမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကဓာတုခေါ်ပါတယ်ဒါကြောင့်ကိုယ်ကလည်းပဲမြတ်စွာဘုရားရှင်ကိုတော်မြတ်ဓာတုခေါ်တဲ့နှစ်သက်လိုလားတဲ့ဓမ္မနဲ့ကျေးဇူးဆက်မေးဆိုပြီးတော့နေ့စဉ်ဒီတိုင်းတန်ရှင်းသောဝါယဝမတ်ဗေနမတ်ဖြင့်ဘုရားရှင်ကိုတော်မြတ်ကိုပူဇော်မေကျေးဇူးဆက်မေလို့ဒီလိုလေးဒိဋ္ဌံပြီးတော့တရားအထုတ်မေဆိုရင်ဝါယောမတ်ဒီလည်းပဲတန်တဲ့တန်လာမေဘုရားရှင်ကိုတော်မြတ်ကိုလည်းပဲကျေးဇူးဆက်ရရပြီးသားဖြစ်သွားမေနောက်အာနာပါနရဲ့အချုပ်တရားတွေလည်းပဲ
ခံစားရရှိသွားမှာပဲဖြစ်ပါတယ်ဒါကြောင့်မို့မိမိတို့ရဲ့စိတ်ကလေးကိုနာသေးပြလေးမှာထားပြီးတော့ဘုရားရှင်ကိုရောမြတ်ကိုဓမ္မနဲ့ကျေးဇူးဆက်ပြီးတန်ရှင်းတော်အမတ်ဒီများတဲ့များအောင်ရရှိအောင်ကြိုးစားပါလို့ပြောကြရဲတရားနေကုန်ချောပါတည်းသာဓုသာဓု